Shalin Dori Rosa. Chinatuma Luanijang, we can give. Tuma secret cocaine and Papa Bill like that, Chinoha Lulu thing again. Milan Lulu, Niao to do tiny jap, can know what's the way wine libo mabe, Chinoa Tuma Chimmy gave. Guru Lily, Tuma Milumia Johnny, Quimbo Piaromi. Tilumio, come over, pass and you, Tuma, chicken and the way I looked at my tie. Tuma, Napu, where Johnny, San Shiru, let a planet that day lying. We will give more needy she. A Chinese, Genoa, to mind me now, sing at the room your genie gave. Tuma, General Genie or Dillo, connected a pure way. To my let's only regard to a peony away. Naga, Patricia Lily look, let only wimby, jaggy booty. A run to my peony gave a day. Name seeing of need of Wasobi, Genomi alone you, the day side penny. Chinoa de Gelalu, me like that, near thing no Arabe, na Ali sobi, near you, shoutly Sabian. Chinoa pona better go downy. Love to me Sergeant Choma, to Monko and Chapel Tari, to me Mujulabi, surprise sobi, Jerry, the gap yadi. Cadliso, Siri Bini, to my Tisha Injima, in and so any job, Yin Yara, a Mowabe. Chinoa ye like that, try to go near to look, to my account so be pure. Chinoa Injila Mao Nelly. ချင်းစုံစုံနဲ့ဆိုပြီးကောင်းတစ်ခါခါလဲတစ်ခါခါနဲ့ထွက်ပြေးသွားတယ်။စီကြီးရဲ့ရင်မွေးပလင်းတွေကိုမကြိုက်တဲ့အကြောင်းကျွန်တော်ရဲ့လေတန်းကိုဒူမရဲ့သွားနဲ့ခပ်ဖွားဖွားလေးကြိုက်ပြီးပြောခဲ့တော့ကကျွန်တော်ကဒီကဘာရဲ့ပြင်းမကဂျိုသားတစ်ကောင်လိုမျိုးခံစားမိခဲ့တယ်။အယူဒူမကမတူးမကျဲပြောပြီးရေမောနေခဲ့တယ်။စမ်းချောင်းလေးထဲမှာဒူမရဲ့ခြေထောက်တွေကိုနှစ်ထားခြင်းကြောင့်ဒီကားလေးတွေဆွဲရတာမုန်းချက်လာတဲ့အကြောင်းတွေညာတိုင်းညီပါဖုံးဆက်ပြောခဲ့ကြတယ်။ ပုံပြောချင်းတော်မြများမှာသူမရဲ့အကြောင်းတွေကပိုပြီးများခဲ့တာပဲကျွန်တော်ကတော့နားထောင်တူတာသူမငငယ်တုန်းကအေဘီနာကောင်မလေးကိုခိုးပြီးချစ်ခဲ့မိကြောင်းပန်းတွေမြင်မခုရဲ့မကန်ရတဲ့အကြောင်းတွေသူမကဂီတာတီးရဝါသနာပါပြီးတချင်းတွေကိုတော့မုန်းတဲ့အကြောင်းတွေစကားမဆက်ကျွန်တော်ကိုချစ်လားလို့မေးခဲ့တော့ကသူမကဟဟပပရေမောနေခဲ့တယ်ကျွန်တော်ကကြွတ်ဆုပ်လေးလားလို့သူမကပြန်ပြီးတယ်ကျွန်တော်ကစမ်းချောင်းလေးပါလို့သူမကိုပြန်ဖြေတော့သူမ စီစဉ်ပြီးသားတိတ်တွေတဲ့ပျော်ဝင်ခြင်းစမ်းမှနေတဲ့လက်ရှိပတ်သက်မှုဆိုတာလက်ပြန်ရောက်ရင်အတိတ်ပဲတယ်လေဘယ်လောက်မုန်းမှုကောင်းတဲ့မိန်းကလေးမျိုးလဲသူမကသူမကိုတန်ဖိုးမထားခြင်းအောင်ဆောင်ထားပြီးမြဲတကယ်တော့သူမကိုသူမတိတ်ချစ်တတ်တယ်သူမရဲ့လွတ်လပ်မှုတွေကိုတပားသူကြောင့်ပျက်စီးမခံလို့လေလို့ဝိုင်းအရက်တွေတောက်တယ်စီကရက်တောက်တယ်ပြာရွတ်နေမယ်ဂီတာတီးရယ်မကြီးတွေဆွဲပြီးထိုင်ငိုခြင်းနဲ့ငိုနေမယ် ညမီပလက်ဖောင်းကလူတွေနဲ့လည်းစကားပေါင်ပွဲအောင်ပြောပြီးရှယ်မောနေလိမ့်မယ်။နေပါရီရှောက်လို့နေတာလေလို့သူမအောင်မေး။ငါကဘွာကြီးနဲ့တိုက်ခိုက်နေတာလို့ခက်တီတီနဲ့ဖြေတတ်တယ်။ကျွန်တော်ကမချစ်ပါဘူးလို့ညင်းနေပြီးတော့ရက်မှုတဲ့အချိန်တွေဆိုဖုံးဆက်ပြီးပေါက်ပြရပြီးပြောတယ်။ယောက်သားဆုံးလို့အနည်းညကဖုံးဆက်တဲ့အကြောင်းလေးပြန်ပြောပြရင်ကျွန်တော်ကိုကြောင်တောင်မူရလေးနဲ့ရုံမာလေးလို့ဖြူစင်ပါကြောင်းမဟုတ်တဲ့တက်တွေနဲ့စကားကိုတုတ်ထိုးအိုးပေါက်ပြောတော့တာပဲ။ သူမကလေးလေးနဲ့တူချောင်းကျွန်တော်ကပြောရင်မဟုတ်ပါဘူးလို့ညင်ပြီးစိတ်ထဲကြိတ်ပြီးကြီးနေနေတတ်တယ်။ဒီနေ့တော့သူမကမပြောမစွနဲ့ခရီးထွက်သွားလိုက်တာ။ဆောင်းတော်ကူပန်းတွေဝေနေအောင်ပွင့်ချိန်မှပြန်လာခဲ့တယ်။ကျွန်တော်တို့တော့သူမကဖတ်ပြီးငိုတယ်။ဘာကြောင့်လဲဆိုတော့မပြောပြအောင်။အဲဒီချိန်ကကျွန်တော်မှလက်ထပ်ဖို့ရည်စူးထားသူကရှင်းနေပြီ။သူမကျွန်တော်စိန်ခေါ်ခဲ့ဘူး။ခုခေတ်လူတွေကတကယ်မချစ်ပဲလက်ထပ်ဖို့တွန်းဆုတ်တတ်ကြတယ်တဲ့။ ရေကြီးကိစ္စတွေများလွန်းလာလို့ချစ်ရေးဟာဟိုအောက်ချီနာရောက်နေပြီတဲ့ကျွန်တော်သူမရဲ့လက်ကိုစုပ်ကန်ထားရင်ခပ်ဖွားဖွားလေးနမ်းလိုက်တယ်ငင်းငေါ့အောင်မချစ်ဘူးဆိုတာသိရတဲ့အတွက်ဒီစင်ခေါမှုကိုလက်ခံနေလို့ပြောလိုက်တယ်သူမမွေးရွေးစာနဲ့ကျွန်တော်မြေဝန်းတွေကိုငေးဆိုင်ပြီးကြည်နေငါရှိကိုရောက်လာတိုင်းတိမ်ငယ်တတ်တယ်လို့ခံစားလိုက်ရလားလို့မေးပြန်တယ်ကျွန်တော်ကသူမမျက်နှာလေးကိုမြင်မောရင်ငါနင်းကိုတိတ်ချစ်တာဟာလို့ဆွဆွနဲ့ကြေကြေကွဲကွဲပြောလိုက်တယ်ဒါပေမဲ့ ငါကြည်ပွဲကိုတော့နိုင်ခြင်းတယ်။ဒီနဲ့မတူတဲ့မိန်းကလေးတယောက်ကိုငါမချစ်ဖဲနဲ့ရအောင်လက်ထပ်မှာလို့မျက်ရည်ကြာပြောခဲ့ဘူးတယ်။သူကငိုနေခဲ့။ယူမိုင်းလိုက်တာတဲ့။နင်းလည်းပါထူလဲယူမိုင်းနေတာပဲမဟုတ်လားလို့ကျွန်တော်ကပြန်ပြောတော့သူမမျက်စောင်းထိုးပြအောင်ထိုးလိုက်တယ်။ကျယ်ရီမကြည့်ပဲကျွန်တော်တဲရီကြည့်မှဆူတောင်းပြရကြီးဆိုလဲကျွန်တော်ယူယူမိုင်းမိုင်းနဲ့သူမအောင်ဆက်ပြီးချင်နေခဲ့မှာပါပဲ။ဒါပေမဲ့သူမကျွန်တော်တောင်းနိုင်ရမယ်စူးမဟုတ်မဲ ကြိုပြီးတည်နေခဲ့ခြင်းကတကယ်ဖြေမှန်ပါပဲကျွန်တော်နဲ့သူမကမိုးရွာခဲ့ပါဘူးပို့ပြီးတော့ဒါညီးဆက်မလာခဲ့တာပါကိုပိုင်ကန့်တွေနဲ့ဘွားကိုချာနာထားလဲရှင်မထဲမှာလေးလံနေတာပဲ
သူမကျွန်တော်ဖတ်ပြီးငိုတဲ့အခါကျွန်တော်ရင်ထဲလေလုံးသားဟာကြေးမွားလို့နီးနီးပါပဲသူမပြန်မသွားခင်စကားတွေအများကြီးပြောပြခဲ့ကြတယ်သူမရဲ့ကြီးစင်တွေဟာလမ်းပြောင်းနေတဲ့ငှက်လေးတွေကြောင့်ဘူတာရဲ့ဟောင်းတွေကဘလောက်ထိလှနေသေးကြောင်းပြန်လည်းမရှိတော့တဲ့ရေလုံသားတွေကြောင့်သူမကောင်းမှုကဖဲကျိုးဝါစာတွေကခွင်းလုံမှုဆိုတဲ့အတိတ်ပဲနဲ့စီးနှောင်ထားတာဖြစ်ကြောင်းပြောပြခဲ့တယ်။ငိုထားလို့ဖောင်းအိတ်နေတဲ့သူမရဲ့မျက်ခုံမမှုလေးတွေကိုငေးကြည့်ကျွန်တော်ရဲ့ရင်ဘတ်ဟာတဖြည်းဖြည်းတုံရင်လာတယ်။ကျွန်တော်ရဲ့ခံစားချက်တွေကိုမထိန်သိမ်းနိုင်တဲ့နောက်သူမရဲ့ခန္ဓာကိုယ်လေးကိုထွေးပွေထားမိလိုက်တယ်။သူမကျွန်တော်ရဲ့ရင်ခွင်နဲ့တိုးဝင်ကျွန်တော်ရဲ့နှလုံးခုန်တန်တွေကိုနားနဲ့ကပ်ပြီးနားထောင်နေခဲ့တယ်။သူမရဲ့ခန္ဓာကိုယ်လေးတသိပ်သိပ်လှောက်ခါနေချိန်မှာတော့သူမနောက်တစ်ချိန်ထန်ကိုကျွေးနေမှန်းကိုကျွန်တော်မှမျက်စိမိတ်ထိုင်ကခံစားမိလိုက်ရပါတယ်။သူမရဲ့လက်မောင်းလေးကိုကင်ထားရင်ခန္ဓာကိုယ်ချင်းခွာလိုက်ကြတယ်။ကျွန်တော်ရောသူမပါမျက်ဝန်းမှာမျက်ရည်စာတွေကိုစီးနေပါကျွန်တော်ဘက်ကစလို့စကားပြောမယ်လို့မှသူမကောင်းမွန်မှာစီးနှောင်ထားတဲ့ဖဲကြိုဝါစာတွေကိုဖြေချလိုက်တယ်။သူမတဲတဲတန်ငိုကြွေးနေရင်ကကျွန်တော်ရဲ့လက်ထဲကိုဖဲကြိုဝါစာတွေချန်ထားရိတ်ခဲ့တယ်။အဲ့ဒီညနေတော့ကြောခိုင်းပြီးထွက်သွားတဲ့သူမကျွန်တော်စီဘယ်တော့မှပြန်ရောက်မလာတော့မယ်စောစီစွာတည်ခဲ့ပါရဲ့